ားလုံးပဲမင်္ဂလာပါ Happy New Year ပါလို့เนาะကျမတို့အဲဒီနှစ်သက်မှာအရောက်စီတိုင်းဘုရားသခင်ရဲ့ကြီးစုတော်ကြောင့်ကျမတို့ဝမ်းမြောက်စွာနဲ့နှစ်သက်ကိုဝင်ခွင့်ရတယ်เนาะဒီနေ့ဘုရားသခင်ကြီးစုပြုမှုတွေသင်ရဲ့တက်တာထဲမှာအဲတကယ်မြင်တွေ့ပြီးတော့ဒီ2022ကိုကျမတို့အတူတကွเนาะအဲတကယ်ဖရားရဲ့ကောင်းချီးမင်္ဂလာတွေနဲ့ဝင်ဖို့ရန်ဖရားသခင်တင့်ကိုအလိုရှိတာဖြစ်ပါတယ်။เนาะကျမတို့ဒီနေ့ဖရားသခင်ရဲ့စကားပြောခြင်းဟာနေ့တိုင်းမှာတကယ်ကိုလိုအပ်တာဖြစ်ပါတယ်။ဒါကြောင့်ဒီနေ့ရဲ့ဖရားသခင်စကားပြောမယ့်အရာအတူတကွာပဲကျမတို့ခံယူရအောင်။ဆိုတော့ကျမအဲဒီနှုတ်ကပတ်တော်ကိုကျမအဲ New Year ညမှာလဲကျမဝင်ရတယ်အဲ့ဒီရဲ့အဆက်ပေါ့เนาะကျမတို့ပြန်ပြီးတော့ဝင်ရပြီးကျင်တာဖြစ်တယ်။ဖရားရဲ့ကောင်းချီးမင်္ဂလာဖရားရဲ့ကောင်းကြီးမင်္ဂလာကိုအရောက်စီတိုင်းသိစေချင်တဲ့တကားကလေးကျမတို့ကဖရားကောင်းကြီးပေးပါစေနော်ဖရားရဲ့ကောင်းကြီးလိုချင်တယ်လို့ကျမတို့တွေပြောတတ်တယ်ဒါပေမဲ့အဲ့ဒီကောင်းကြီးဟာဘာတွေလဲဆိုတာကိုကျမတို့တကယ်မသိပါဘူးနော်ဖရားသခင်ကျမတို့အသက်တာမှာပြုတဲ့ကောင်းကြီးမင်္ဂလာတွေဟာနော်ဘာတွေလဲဘယ်အရာကိုပြောတာလဲပတ်စံရှိခြင်းကိုပဲပြောတာလားနော်အိမ်ရှိရဲ့ကားရှိတဲ့အဲ့ဒါကိုပဲပြောတာလားနော်ကျမတို့အဲ့ဒီအရာကိုကျမတို့နော်အဲတကယ်သိဖို့လိုတယ်ဖရားကောင်းကြီးအစ်စ်အမန်ကဘာလဲနော်အဲ့ဒါကိုလည်းကျမတို့သိဖို့လိုတယ်ဒါမှပဲသင်ရဲ့အသက်တာမှာအော်ဒါကဖရားကောင်းကြီးပါလားဟာဒါကဖရားကောင်းကြီးမဟုတ်ဘူးဆိုတဲ့အရာသိလာမှာဖြစ်တယ်လို့เนาะဒါကြောင့်ကျမဒီနေ့မှာเนาะဖရားရဲ့ကောင်းကြီးမင်္ဂလာဆိုတဲ့အရာနဲ့ပြန်လဲပြီးတော့ကျမဝင်ငါပြီးချင်တာဖြစ်တယ်ဖရားရဲ့ကောင်းကြီးမင်္ဂလာဟာတင့်အတွက်ဖြစ်တယ်တေချာတာတင့်အတွက်ဖြစ်တယ်เนาะတခြားအရာအတွက်မဟုတ်ဘူးတင့်အတွက်ပဲဖြစ်တယ်ဖရားရဲ့ကောင်းကြီးမင်္ဂလာဟာတင့်ခံစားရဖို့အတွက်ဖြစ်တယ်တင့်အသက်တာအတွက်ဖြစ်တယ်တင့်မိသားစုအတွက်ဖြစ်တယ်တင့်လုပ်ငန်းအတွက်ဖြစ်ပါတယ်เนาะဒါကြောင့်ကျမတို့ဒီနှစ်သက်ရဲ့ရက်တိုင်းမှာကျမတို့ဖရားရဲ့ကောင်းကြီးမင်္ဂလာအကြောင်းကိုကျမဒီနေ့မှာဝင်ငါပြီးချင်တာဖြစ်ပါတယ်လို့เนาะဆိုတော့ကျမတို့အသက်တာမှာဖရားရဲ့ကောင်းကြီးမင်္ဂလာဟာကျမတို့เนาะတခါတလေမှာကျမတို့ကဘာထင်သက်လဲဆိုရင်ဖရားရဲ့ကောင်းကြီးမင်္ဂလာဟာကျမတို့အသက်တာထဲမှာခုနပြောသလိုပဲဘေးအရာလဲဖရားကောင်းကြီးမင်္ဂလာကဘာလဲเนาะကျမတို့ဘလိုမျိုးဒီကောင်းကြီးမင်္ဂလာတွေကိုရတာလဲเนาะဒါကြောင့်အဲ့ဒီအရာကိုကျမတို့သိဖို့လိုတယ်နော်ဖះကောင်းကြီးอ่ะဖះကောင်းကြီးပေးပါစေနော်လို့ပြောလိုက်တိုင်းတက်ရောက်လာတဲ့အရာတော့မဟုတ်ပါဘူးเนาะဆိုတော့ဒီနေ့တယောက်နဲ့တယောက်ပြောကြတာပါဖះကောင်းကြီးမင်္ဂလာရစီချင်လွန်းလို့တယောက်နဲ့တယောက်ပြောကြတာဖြစ်ပါတယ်เนาะဒီမှာရှိတဲ့အရောက်စီတိုင်းကိုကျမเนาะပြောပြချင်တဲ့အရာကဖះရဲ့ကောင်းကြီးမင်္ဂလာဆိုတာကျမတို့အသက်တာထဲမှာတကယ်ကိုရှိဖို့လိုအပ်တဲ့အရာဖြစ်တယ်ဖះရဲ့ကောင်းကြီးမင်္ဂလာနဲ့အသက်ရှင်မယ်ဆိုတင့်ဘဝမှာအရန်ဘယ်အရာမဆိုအရန်ခက်ခဲနေတာရှိတော့မှာမဟုတ်။เนาะဖះရဲ့ကောင်းကြီးမင်္ဂလာကအရာရာကိုလွယ်ကူစေတာဖြစ်ပါတယ်လို့เนาะဒါကြောင့်ဒီနေ့မှာအဲ့ဒီကောင်းကြီးမင်္ဂလာအကြောင်းကိုပြန်ပြီးတော့ဒုတိယပိုင်းအနေနဲ့ကျမဝင်ရတယ်။ပထမပိုင်းကိုနားထောင်ချင်တယ်ဆိုရင်တော့ကျမတို့เนาะဒီနှစ်သက်ကူညမှာကျမတို့ prophecy night မှာကျမတို့เนาะအဲဝင်ရထားတဲ့အရာကို YouTube တွေမှာပြန်ပြီးတော့နားထောင်လို့ရပါတယ်။ဆိုတော့ဒီမှာဖះကောင်းကြီးမင်္ဂလာကကျမเนาะကျမ်းစာမှာလဲတုတ်တန်ကြံခန်းကြီးတစ်ဆက်အငယ်20မှာထာဝရဘုရားကြီးကောင်းကြီးမင်္ဂလာဒီစီးစိန်ကိုဖြစ်စေတတ်ဤထိုစီးစိန်နဲ့ဝမ်းနေခြင်းအကြောင်းကိုရောနှောတော်မူမူဘုရားရဲ့ကောင်းကြီးမင်္ဂလာဆိုတာတေချာတယ်ဝမ်းနေစရာလုံးဝမပေါ့ဝမ်းမြောက်စရာတွေပဲဝမ်းမြောက်စရာလာတယ်နောက်ထပ်ဝမ်းမြောက်စရာတွေပဲဝမ်းနေစရာမလာဘူးတခါတလေမှာကျမတို့ကလေเนาะဟိုဝမ်းမြောက်စရာတွေလာတဲ့အချိန်မှာเนาะဒီနေ့အသက်တာမှာဖျားရခင်ပေးတဲ့ကောင်းချီးမင်္ဂလာကတော့ဝမ်းနည်းစရာနဲ့ကျမတို့မရောနှောဘူးလို့ကျမ်းစာပြောထားတာဖြစ်တယ်။အဲတော့ဖျားရဲ့ကောင်းချီးမင်္ဂလာတင့်ရဲ့အသက်တာထဲမှာရောက်လာရင်တင်ဘလို့သိနိုင်မလဲ။ဝမ်းနည်းစရာနဲ့မရောနှောဝမ်းမြောက်စရာတွေပဲဖြစ်လာမယ်။ဝမ်းမြောက်စရာတစ်ခုပဲဖြစ်တာမဟုတ်ဘူး။ဟာဝမ်းမြောက်စရာအဲဒီတစ်ခုပဲလားဒီတစ်ခုပဲကောင်းချီးမင်္ဂလာလားအဲ့လိုမဟုတ်ဘူး။ဝမ်းမြောက်စရာအစင်မြဲရှိနေ။ဖျားရဲ့ကောင်းချီးမင်္ဂလာတင့်အသက်တာထဲမှာရရှိမယ်ဆိုရင်ဖရားရဲ့ကောင်းချီးမင်္ဂလာတင့်အသက်တာထဲမှာရှိတယ်ဆိုရင်ကျမ်းစာကဘာပြောထားလဲဆိုသာဝရဖရားရဲ့ကောင်းချီးမင်္ဂလာဒီစီးစိန်ကိုဖြစ်စေတဲ့ကောင်းချီးမင်္ဂလာခံစားရတဲ့လူကစီးစိန်ရှိကိုရှိတယ်စီးစိန်ဖြစ်လာစေတယ်တင့်မှာဖရားကောင်းချီးရှိတယ်ဆိုရင်တင့်ရဲ့သက်တာထဲမှာစီးစိန်ဖြစ်လာလိမ့်မယ်အဲ့ဒါကကျမတို့ကောင်းကြီးမင်္ဂလာရှိတယ်ဆိုပြီးတော့ဟာလာငါတို့ကကောင်းကြီးမင်္ဂလာခံစားရတဲ့ဘုရားသားသမီးဆိုပြီးတော့စီးရဲနေတာကအဲ့ဒါဘုရားရဲ့ကောင်းကြီးမင်္ဂလာမဟုတ်ပါဘူးเนาะဘုရားရဲ့ကောင်းကြီးမင်္ဂလာဆိုတာစီးစိန်ကိုဖြစ်စေတတ်တယ်အဲ့ဒီစီးစိန်ကဝမ်းနေခြင်းနဲ့မရောတော့
တင်စီစဉ်နေရတဲ့အခါမှာအလားဝန်းနေခြင်းနဲ့အဲတင်စားတောက်နေရတယ်အဲ့ဒီစီစဉ်ကိုတင်ဝန်းနေစရာတွေနဲ့တင်ခံစားနေရတယ်အဲ့ဒါဘုရားရဲ့ကောင်းကြီးမင်္ဂလာမဟုတ်ဘူးနော်ဒါကြောင့်ဖျားကောင်းကြီးရှိတဲ့သူကကျမတို့နော်ငတ်တလက်ပြက်တလက်နော်ဟိုဘယ်လိုပြောပတ်စံကုံသွားလိုက်အဲရှိလာလိုက်အဲ့လိုမျိုးမဟုတ်ဘူးဖျားကောင်းကြီးမင်္ဂလာဖျားကောင်းကြီးရှိရင်စီးစိန်ကရှိပြီးရင်ရှိလာဖျားကောင်းကြီးလည်းတင်ရှိပြီးရင်ရှိမယ်စီးစိန်လည်းရှိပြီးရင်ရှိလာမှာဖြစ်တယ်နော်ဖျားရဲ့ကောင်းကြီးမင်္ဂလာအဲ့လိုသွားတာဖြစ်တယ်ဒါကြောင့်ဒီမှာရှိတဲ့ရောက်စီတိုင်းကျမတို့တက်တာထဲမှာဘေးအရာကဖျားကောင်းကြီးမင်္ဂလာလဲဆိုတာသိချာသိစီချင်ပါတယ်လို့เนาะဒီမှာပြောထားတဲ့အတိုင်းပဲเนาะဖျားရဲ့ကောင်းကြီးမင်္ဂလာစီးစိန်ကိုဖြစ်စေမယ်တင်းဘဝမှာစီးစိန်ကိုဖြစ်စေတာအလုတ်လည်းမဟုတ်ပါเนาะဖျားရဲ့ကောင်းကြီးမင်္ဂလာဖြစ်ပါတယ်เนาะတင်းရဲ့အလုတ်မှာဖျားကောင်းကြီးမရှိရင်တော့အဲ့ဒီအလုတ်ကစီးစိန်ဖြစ်လာမှာမဟုတ်တင်းပိုင်ဆိုင်ထားတဲ့အရာမှာဖျားကောင်းကြီးမင်္ဂလာမရှိရင်တော့တင်းပိုင်ဆိုင်ထားတဲ့အရာတွေကစီးစိန်ဖြစ်လာမှာမဟုတ်ဘူးเนาะဒါကြောင့်ကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့သိဖို့လိုတယ်ကျမတို့ဘုရားသခင်ပေးထားတဲ့ကောင်းကြီးမင်္ဂလာတော့အရင်ဦးဆုံးဘုရားသခင်ကောင်းကြီးမင်္ဂလာပေးတာဘယ်အချိန်လဲဆိုကဘာကိုဖန်ဆင်းပြီးတော့เนาะကဘာဒီကဘာကိုပြည့်စုံကျွယ်ဝစွာဆိုဘုရားသခင်ဖန်ဆင်းတယ်။နောက်ဆုံးမှလူကိုဖန်ဆင်းတယ်။အဲ့ဒီလူကိုဖန်ဆင်းတဲ့အခါမှာပြည့်စုံပြီးသားเนาะအေဒင်ဥယျာဉ်ဆိုတဲ့ဥယျာဉ်ကိုဘုရားကအဲ့ဒီလူလင်မယားနှစ်ယောက်ကိုဘုရားကပေးတယ်။အဲ့ဒီမှာနေစေတယ်။သူဖန်ဆင်းထားတဲ့ကဘာကအကြီးပဲအကျယ်ကြီးပဲဒါပေမဲ့အပြည့်စုံဆုံးဖြစ်တဲ့အေဒင်ဥယျာဉ်ကိုဘုရားသခင်ကပြန်လုပ်ပြီးတော့အဲ့ဒီလူလင်မယားဖြစ်တဲ့အာဒံနဲ့အေဝါကိုဘုရားကအဲ့ဒီနေရာမှာနေစေတယ်ဆိုတော့အဲ့ဒီအရာကဘယ်မှာတွေ့ရလဲဆိုရင်ကပ္ပဦးချမ်းခန်းကြီးတင့်အငယ်28မှာအဲ့ဒီလူလင်မယားနှစ်ယောက်ကိုဘုရားကလေပြည့်စုံပြီးသားအေဒင်ဥယျာဉ်မှာဘုရားကနေခိုင်းတာတောင်မှထပ်ပြီးတော့ဘုရားကောင်းချီးပေးတယ်ကျွန်မပြောပြချင်တယ်တော့ဥစ္စာပစ္စည်းတွေဘလောက်ပဲပြည့်စုံနေပါစေဖျားကောင်းကြီးမရှိရင်ဝန်းနေခြင်းတွေရောက်လာတတ်တယ်။တော့ဒီနေ့အေဒင်ဥယျာဉ်ဟာဖျားဖန်ဆင်းတဲ့မြတ်မှာအပြည့်စုံဆုံးနေရာဖြစ်တယ်။တော့တခါတည်းဟိုစားဖွဲကောင်းတဲ့အသီးတွေနဲ့တော့အမျိုးမျိုးသောနေရာတွေနဲ့တော့တကယ်ဖျားတခင်လောကကိုဖန်ဆင်းတဲ့အချိန်ကဘာကိုဖန်ဆင်းတဲ့အချိန်မှာအပြည့်စုံဆုံးနေရာဟာအေဒင်ဥယျာဉ်ဖြစ်တယ်။အဲ့ဒီအေဒင်ဥယျာဉ်မှာလူကိုဘုရားကနေရာချတဲ့အခါမှာကောင်းကြီးလဲပေးတာဖြစ်တယ်။ဒီကျမတို့ကဟာပတ်စံရှိနေတာပဲ။ तू ကတော့တိတ်ကောင်းကြီးများတယ်လို့မထင်နဲ့။ကြိတ်ပြီးဝန်းနေနေရတဲ့လူတွေမြောက်များစွာရှိတယ်။နော်။တင်မတိတဲ့ပြဿနာတွေကိုရင်ဆိုင်နေရတဲ့လူတွေမြောက်များစွာရှိပါတယ်။ဘုရားကောင်းကြီးကအဲ့လိုမဟုတ်။စီးစိန်နော်ဒီနေ့တင်မှာရှိတဲ့ပတ်စံတွေပိုင်ဆိုင်မှုတွေရှိနေတာကောင်းကြီးရှိနေတာနဲ့မတူပါဘူး။ဘုရားကတလောက်ပြည့်စုံတဲ့အီဒင်ဥယျာဉ်မှာအာဒံနဲ့အီဝကိုနေခိုင်းပေမဲ့ကောင်းချီးပေးတယ်။အဲ့ဒီကောင်းချီးကဘာပြန်ဖြစ်စီလဲဆိုတော့ပြည့်စုံပြီးသားအီဒင်ဥယျာဉ်မှာဘုရားကဘာကောင်းချီးပေးလဲ။များပြားစွာမွေးဖွားကြလော့။ကပ္ပဦးချမ်းခန်းကြီးတဲ့ငွေ28မှာအချင်းတို့များပြားစွာမွေးဖွားကြလော့။မြေကြီးကိုပြည့်စွေရင်နိုင်ကြလော့။ပင်လယ်ငါးတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းအသက်ရှင်၍မြေပေါ်မှာလှုပ်ရှားတတ်သောတိရစ္ဆာန်ပေါင်းတို့ကို၎င်းအုပ်ဆိုးကြလောမိန်တော်မူ၍သူတို့ကိုကောင်းချီးပေးတော်မူ၏ကျမတို့ကထင်ပါဟာဒီလောက်ပြည့်စုံတဲ့အီဒင်ဥယျာဉ်ကိုဖခင်ကအာဒံနဲ့အေဝါကိုနေခိုင်းတာကောင်းချီးလိုသေးလို့လားတော့ကျမတို့ကတော့ထင်မယ်မဟုတ်ဘူးဖခင်ကတော့ပြည့်စုံပြီးသားအီဒင်ဥယျာဉ်မှာနေခိုင်းပေမဲ့ဘာပြောလဲဆိုတော့များပြားစွာမွေးဖွားကြလောနံပါတ်1ဖခင်ပေးတဲ့ကောင်းချီးတဲ့မှာအဲ့ဒါကဘာလဲဆိုဖခင်ကသူပေးတဲ့အေဒီဥယျင်ပဲမဟုတ်ဘူးပြန်များပြားဖို့အတွက်ဖခင်ကအလိုရှိတာဖြစ်တယ်ဒီလူလင်မယားနှစ်ယောက်ထဲပဲမဟုတ်ဘူးပွားများဖို့ရဖခင်ကအလိုရှိတယ်ဒါကြောင့်ဖခင်ကောင်းကြီးဆိုတာရဖူးတယ်ဒါပေမဲ့အခုမရှိတော့ဘူးအဲ့လိုမျိုးမဟုတ်ဘူးเนาะဆိုတော့ရဖူးတယ်ဒါပေမဲ့အခုမရှိတော့ဘူးဆိုတာမျိုးမဟုတ်ဘူးတခါရဖူးတယ်သိကောင်းနေဆိုတာမျိုးမဟုတ်ဘူးဖခင်ရဲ့ကောင်းကြီးပါ။ဘာလဲဆိုတော့ရှိပြီးသားအရာတွေကိုဘာဖြစ်စီလဲဖခင်ကောင်းကြီးကတိုးပွားစီလဲ။ညာပြားစွာမွေးဖွားကြလော။အင်္ဂလိပ်ကျမ်းစာနော် New King James မှာဘာပြောထားလဲဆို Be fruitful and multiply ။အတီးတီးပြီးတော့ပွားများဖို့ရန်အတွက်ဖခင်ကကောင်းကြီးပေးတယ်။အဲ့ဒါလူတွေကိုဘုရားတခင်ပေးတဲ့ကောင်းကြီးပဲ။ဒါကြောင့်ကျမပြောပြချင်တယ်။ဘုရားကောင်းကြီးဆိုတာတော့ကျမတို့ငွေကြေးပဲမဟုတ်ဘူး။တော့ရှိနေတဲ့အရာပဲမဟုတ်ဘူး။ဘုရားကတိုးပွားစေတဲ့အရာကိုကောင်းကြီးလို့ခေါ်တယ်။ဒါက
จ้าติมาရှိတာမတိုးပွားရင်ကောင်းကြီးမဟုတ်ကောင်းကြီးမရှိဘူးအဲ့ဒါကကောင်းကြီးရှိရင်တင့်မှာရှိတဲ့အရာတွေဟာတိုးပွားနေတာကုန်ခန်းသွားတာမဟုတ်ဘူးတိုးပွားနေတာကျွန်တော်တို့ရှိတဲ့ဟာလေးကုန်လိုက်ပြန်ရလိုက်ကုန်လိုက်ဟဟလာဆိုတော့မရှိတဲ့အချိန်ကပုံများတယ်ကျွန်တော်တို့ဘဝမှာအဲ့တော့တင့်ကိုကျွန်မအားပေးခြင်းနဲ့တင်ဖရားရဲ့ကောင်းချီးမင်္ဂလာလိုနေပြီဘာဖြစ်လို့လဲဖရားရဲ့ကောင်းချီးမင်္ဂလာကတိုးပွားတယ်မကုန်ခန်းသွားဘူးတိုးပွားတယ်အမြဲတမ်းဘာဖြစ်ဆိုဒီမှာ fruit full and multiply ဆိုတော့အတီးတီးတယ်ဖရားရဲ့ကောင်းချီးမင်္ဂလာပြီးရင်တီးယုံတယ်မဟုတ်ဘူးပွားများတယ်ပွားများတယ်ဒါကြောင့်ကျွန်တော်ဒီနေ့ကောင်းချီးမင်္ဂလာဆိုတာပွားများတဲ့အရာဖြစ်တယ်နံပါတ်1ဘာပြောထားလဲမြေကြီးကိုပြည့်စွေ၍နိုင်ကြတော့ sorry ဆိုတော့မြေကြီးကိုပြည့်ပြီးတော့နိုင်ပါလို့ပြောထားတယ်ဆိုတော့ဘုရားရဲ့ကောင်းချီးမင်္ဂလာကနံပါတ်1တိုးပွားတယ်နံပါတ်2ကဘာလဲဆိုရင်ဘုရားပေးတဲ့ကောင်းချီးမင်္ဂလာလူလင်မယားကိုအရင်ဥဆုံးကဘာဥမှာဘုရားပေးတဲ့ကောင်းချီးမင်္ဂလာအဲ့ဒါကျမတို့နဲ့လည်းဆိုင်တယ်ဆိုတော့အဲ့ဒီကောင်းချီးမင်္ဂလာကဘာလဲဆိုရင်မြေကြီးကိုပြည့်စွေ၍နိုင်ကြတော့ဆိုတော့ကျွန်တော်တို့ခုနပြောတဲ့အတီးတီးတယ်တီးယုံတယ်မကဘူးတိုးပွားမယ်ကောင်းချီးမင်္ဂလာရှိတဲ့လူကတော့တင့်လုံငန်းကကောင်းချီးမင်္ဂလာရှိတယ်ဆိုရင်တိုးပွားလာမယ်ဒီလုံငန်းတော်မှာဖုတ်လိုက်ဖုတ်လိုက်တွားနေတာမဟုတ်ဘဲနဲ့တိုးပွားလာမယ်တော့နောက်တစ်ခုကဘာလဲဆိုရင်မြေကြီးကိုပြည့်စည်၍နိုင်ကြလို့ဒီနေ့ကျွန်တော်တို့တိုးပွားလာတဲ့အရာဟာဘလောက်တိုးပွားမလဲမြေကြီးကိုပြည့်တဲ့အထိဘုရားသခင်ကတိုးပွားဖို့ဘုရားရဲ့ကောင်းချီးရှိဖះရဲ့ကောင်းကြီးကအဲ့ဒီအရာကိုတိုးပွားစေတယ်เนาะဆိုတော့မြေကြီးကိုပြည့်အောင်တိုးပွားမယ်နံပါတ်1တိုးပွားစေတယ်ဖះရဲ့ကောင်းကြီးမင်္ဂလာနံပါတ်2ဘယ်လောက်ထိတိုးပွားလဲမြေကြီးကိုပြည့်တော်အောင်တိုးပွားတယ်အဲ့ဒါပြီးဘာဖြစ်လဲနိုင်တယ်เนาะလုံနိုင်တယ်မြေကြီးကိုပြည့်တော်ပြီးတိုးပွားလာတဲ့လောက်အဲ့ဒီကောင်းကြီးမင်္ဂလာအထက်မှာလုံနိုင်တဲ့အစွမ်းလဲရှိလာတယ်ဟာမနိုင်မနေတော့အလုတ်တရားများမနိုင်မနေအဲ့ဒါတွေမဟုတ်ဘူးဖះကလေနိုင်ရတဲ့အခွင့်ကိုဖះကပေးတယ်ကောင်းချီးမင်္ဂလာထဲမှာတိုးပွားခြင်းပါတယ်အဲ့ဒီအရာကိုအဲ့ဒီတိုးပွားတဲ့အရာကပြည့်သွားပြီးရင်အင်မတမတော့များပြားပြီးပြည့်လာပြီးရင်မလုတ်မလဲနိုင်ကြတော့နိုင်ရတဲ့အခွင့်ကိုဖះတခင်ပေးမယ်ဟာဒါကတော့ငါမလုတ်နိုင်တော့ဘူးဒီလောက်အများရတော့ငါ management မလုတ်နိုင်တော့ငါတယောက်တည်းနိုင်မှာမဟုတ်ဘူးဒီအရာကတော့ငါမနိုင်တော့ဘူးလို့သင်ထင်ရင်တဲ့ဖះရဲ့ကောင်းကြီးလိုနေပြီဖះကောင်းကြီးရှိတဲ့လူကလေဘလောက်တိုးပွားများပြားပါစေနိုင်တယ်အဲ့ဒါဖះကောင်းကြီးပဲမနိုင်မနှင်းနေတဲ့တင်တင့်ဘုရားမှာတင်ကြုံနေရတယ်ဆိုရင်အဲ့ဒါဖះကောင်းကြီးမဟုတ်ဖះကောင်းကြီးထဲမှာတိုးပွားလေလေတင်နိုင်လေလေပဲလုံနိုင်လေလေတင်အရင်တော့ကမလုံနိုင်တဲ့အရာတွေဖះကောင်းကြီးတင်တက်တာထဲမှာရောက်လာရင်အဲ့ဒီအရာတွေလုံနိုင်လာမှာဖြစ်တယ်တချို့လူတွေဟာတိုးပွားတယ်စီးစိမ်တွေတိုးပွားပြီးတိုးပွားအလုပ်တွေတိုးပွားပြီးတိုးပွားဘလို့များလုပ်လဲမသိဘူးနော်သမင်းကောစားရလားမသိဘူးအိတ်ကောပျော်လားမသိဘူးလို့ကျမတို့ထင်ကောင်းထင်မယ်အိတ်ပျော်တယ်ဖះရဲ့ကောင်းချီးမင်္ဂလာလေအိတ်ပျော်စီတယ်နော်ဆိုတော့ဒီနေ့ဖះရဲ့ကောင်းချီးမင်္ဂလာကဘာလဲဆိုတော့ဘလောက်တိုးပွားတိုးပွားနိုင်တဲ့အခွင့်ကိုဖះကပေးထားတယ်ကောင်းချီးမင်္ဂလာထဲမှာပါတယ်နော်နောက်တစ်ခုဘာလဲအသက်ရှင်တဲ့တိရစ္ဆာန်ပေါင်းတို့အုပ်ဆိုးကြတော့ဖះရဲ့ကောင်းချီးမင်္ဂလာစီးစိမ်နေရှိလာမယ်ပြီးရင်တိုးပွားလာမယ်အဲ့ဒီစီးစိမ်ကကုန်ခန်းသွားမှာမဟုတ်တုံတော့တုံးလိုက်တဲ့ခါကျတော့ကုန်သွားတာမျိုးမဟုတ်ဘူးဒီနေ့ကျမတို့ကလေရလာတဲ့အရာကိုကုန်သွားမှာအရန်စိုးရင်ကျမပြပြချင်းနဲ့ဖះကောင်းချီးကတင်ရတဲ့အရာတင်ရှိတဲ့အရာဘယ်တော့မှမကုန်စေဘူးထပ်တိုးပွားစေတယ်တင်ရှိတဲ့အရာကလေအတီးတွေတီးပြီးတော့ထပ်ပြီးတော့တိုးပွားလာအဲ့ဒါဖះကောင်းချီးမင်္ဂလာပဲဖះကောင်းချင်းမိကလာမရှိတော့ရှိတဲ့အရာလေးကိုသင်ဟာကုံသွားမှာကြောက်နေရလိမ့်မယ်ချွေးသားတာတော့မှဟာလာမစားမတောက်ငတ်ပြက်ခံပြီးချွေးသားတာတော့မှကုံသွားအောင်မှာပဲနော်ကုံသွားအောင်မှာပဲနော်ဆိုတော့အဲ့ဒါနော်ရှိတယ်နောက်အသက်ရှင်တဲ့သူအပေါင်းတို့ကိုအုပ်ဆိုးကြလို့အုပ်ဆိုးနိုင်ရတဲ့အခွင့်ကိုဘုရားသခင်ကပေးတယ်နော်ခုနပြောတဲ့နိုင်ရတဲ့အခွင့် management လုပ်နိုင်မှတော့အုပ်ဆိုးတာလည်းလုပ်နိုင်တာဖြစ်ပါတယ်နော်အုပ်ဆိုးတာလည်းလုံနိုင်တယ်ဆိုတော့ကိုပိုင်ဆိုင်တဲ့မြေကြီးကိုပြည့်အောင်တိုးပွားမဲ့အရာတွေကိုနိုင်မှတော့အုပ်ဆိုးတဲ့အရာကိုလည်းတင်နိုင်ကိုနိုင်မှာဖြစ်တယ်ဖះရဲ့ကောင်းကြီးမင်္ဂလာထဲမှာပါဝင်တဲ့အရာတွေပါနော်ဖះရဲ့ကောင်းကြီးမင်္ဂလာထဲမှာပါဝင်တဲ့ဖះရဲ့ကောင်းကြီးမင်္ဂလာရှိတဲ့လူကလေအမြဲတမ်းတိုးပွားတယ်အမြဲတမ်းတိုးပွားတဲ့အရာမရက်တနွားဘူးနော်ရှိရှိသမျှနေရာတွေအကုန်ပြည့်သွားတယ်ပြီးတော့လုံနိုင်တယ်ဟ
ဟာခက်ခဲလိုက်တာငါဒီလှုပ်လှုပ်ရတာခက်ခဲလိုက်တာဆိုပြီးတော့လောကမှာအရှုံးပေးသွားတဲ့လူထဲမှာဘုရားကောင်းကြီးခံစားရတဲ့လူမပါဘူးဘုရားကောင်းကြီးခံစားရတဲ့လူကအမြဲတမ်းနိုင်တယ်နိုင်နေတယ်နော်ဆိုတော့ဒါကြောင့်မလို့ကျွန်မနော်ဒီကောင်းကြီးမင်္ဂလာထဲမှာဘာရရှိလဲဘုရားကောင်းကြီးမင်္ဂလာဆိုတာဘာကိုဆိုလိုလဲဆိုတော့ဒီလောက်ဆိုရင်ကျွန်မတို့နော်သိမယ်လို့ကျွန်မမျော်လင့်တယ်နော်ကဘာဥမာကောင်းကြီးပေးခဲ့တဲ့ဘုရားရဲ့ကောင်းကြီးမင်္ဂလာကိုကြည်ချင်အဖြစ်ကျွန်မတို့သိနိုင်တာဖြစ်တယ်။เนาะဆိုတော့ပြီးရင်เนาะကျမ်းစာထဲမှာဗာပြောထားသေးလဲဆိုရင်အာရှမတ်သဲခန်းကြီး25မှာရေးထားတဲ့အကြောင်းအရာကိုကျွန်မတို့လေ့လာချင်တယ်။အဲ့ဒါကเนาะယေရှုဥပမာပေးတဲ့အရာဖြစ်တယ်။ရှမတ်သဲခရစ်ဝင်ကျမ်းခန်းကြီး25အငယ်14 25မှာဥပမာကလူတူဦးဒီအခြားတော့ပြီးတော့တွားမိဟုအကြံရှိလဲမိမိငယ်သားတို့ကိုခေါ်၍မိမိဥစ္စာများကိုအပ်ပေးထိုသူတို့ဒီအတီဒီအစွမ်းတတိရှိသည့်တိုင်းတဦးနိုင်ငွေခွက်50တဦးနိုင်အခွက်20တဦးနိုင်အခွက်30ကိုအပ်ပေးပြီးမှချက်ချင်းတွားလီဤဖယားကကျမတို့ကိုလက်ဗလာနဲ့စ조사ခိုင်းတာမဟုတ်ဘူးဘာမှမပေးထားပဲနဲ့ကျမတို့ကိုပြစ်ထားတာမဟုတ်ဘူးဒီမှာဥပမာပေးတဲ့အရာအဖြစ်เนาะအခြားတော့ပြီကိုတွားမယ်လို့အကြံရှက်မိမိငယ်သားတွေကိုမိမိဥစ္စာကိုအပ်တယ်ဖယားကလူတိုင်းကိုအပ်ထားပေးတဲ့အရာရှိတယ်เนาะဖယားရဲ့ဥစ္စာကိုလူတိုင်းကိုအပ်ထားပေးတဲ့အရာရှိတယ်เนาะဒါကြောင့်ဒီမှာလည်းအပ်ထားပေးတယ်အတိအစွမ်းတတိရှိသည့်အတိုင်းဆိုတော့ဘသူကဘလောက်နိုင်လဲဘသူကဘလောက်လုံနိုင်လဲဆိုတော့အစွမ်းတတိတယောက်နဲ့တယောက်မတူပါဘူး။ဒါကြောင့်တယောက်ရှိမှရှိတဲ့အရာတခြားတယောက်ရှိမှရှိမှမဟုတ်ပါဘူး။ဒါပေမဲ့အဲ့ဒီအရာဟာတင့်ကိုဖျားပေးထားတဲ့အရာပဲဖြစ်။သူများရှိမှရှိတဲ့အရာကိုတင့်မှမရှိဘူးလို့ဝမ်းမနေနေတော့။နော်ဒီနေ့ဝမ်းမနေပါနဲ့တော့။သူများရှိမှရှိတဲ့အရာတင့်မှမရှိဘူး။နော်ဆိုပြီးတော့ကျမတို့ထိုင်ဝမ်းနေနေဖို့မဟုတ်ဘူး။မတူဘူးတခင်ကတယောက်နဲ့တယောက်ပေးတာမတူဘူး။ဖះကတယောက်နဲ့တယောက်ပေးတာလုံးဝမတူပါဘူး။ဒါကြောင့်ကျန်းစာထဲမှာလည်းပေးတာမတူပါဘူး။ဒါကြောင့်တော့သူများနဲ့မတူတာကိုဝမ်းမနေပါနဲ့။အားမငယ်ပါနဲ့။တင့်ကိုဖះပေးထားပါလေ။သူနဲ့မတူတာအဲ့ဒါသူ့ကိုဖះပေးထားတာပါ။နော်ဒါကြောင့်ကျမတို့ဝမ်းနေစရာမဟုတ်ပါဘူး။နော်အဲ့တော့ဒီမှာငွေသား3ယောက်ကိုပေးတဲ့အခါမှာမတူဘူးတယောက်ကိုငွေအခွက်50တယောက်ကိုငွေအခွက်နော်ဒီမှာရေးထားတဲ့အတိုင်း20တယောက်ကို30အပ်ပေးတယ်တဲ့။အဲ့လိုအပ်ပေးတဲ့အခါမှာပေးထားခဲ့တဲ့ဖခင်ကဒီတိုင်းပဲပေးထားခဲ့တယ်။အဲ့တော့ဒီနေ့ကျမတို့အသက်တာမှာဖခင်အပ်ပေးတဲ့အရာရှိကိုရှိတယ်လူတိုင်းမှာနော်ဖခင်အပ်ပေးတဲ့အရေးချင်းတွေနော်အစွမ်းအစတွေဒီနေ့သင်ဘလောက်လုံနိုင်လဲအဲ့ဒီအရာပေါ်မှာဖခင်ကသင်ကိုပေးထားတယ်။တချို့ကိုအတန်ကောင်းတဲ့အရာပေးထားတယ်။တချို့ကိုရုပ်ချောတဲ့အရာတချို့ကိုပညာတတ်တဲ့အရာတချို့ကိုနော်ဒါကြောင့်ဟာငါပညာလည်းမတတ်ဘူးသူ့လိုအုံနောက်လည်းမကောင်းဘူးဆိုပြီးတော့အားငယ်စရာမဟုတ်ပါဘူးမတူဘူးတယောက်နဲ့တယောက်ပေးထားတာမတူတင့်ကိုပေးထားတဲ့အရာလည်းသူ့ရှိမှရှိမှမဟုတ်ဘူးသူ့ကိုပေးထားတဲ့အရာလည်းတင့်မှရှိမှမဟုတ်เนาะဒါကြောင့်အဲ့ဒီအရာကိုဒီနေ့ကျမတို့ကဝမ်းနည်းနေဖို့မဟုတ်ပဲနဲ့အဲ့ဒီအရာအားဖြင့်တင့်ဘလို့အသက်ရှင်မလဲဆိုတာအရေးကြီးတာဖြစ်တယ်ဒီမှာအခွက်50ကိုခံရတဲ့လူကဆက်ပြီးတော့ကျမတို့ဖတ်မယ်ဆိုရင်19မှာရေးထားတယ်အခွက်50ကိုခံတဲ့သူကတွား၍ကုန်တယ်ချင်းကိုပြုတ်တဖြစ်အခြားသောအခွက်50ကိုအမျက်ရလိမ့်ဤထိုနည်းသူအခွက်20ကိုခံတော့သူဒီလဲအခြားသောအခွက်20ကိုအမျက်ရလိမ့်ဤအဲ့တော့အခွက်50ကိုခံတဲ့လူကတော့တခြားနေရာမှာတွားပြီးကုန်တွယ်ချင်းကိုပြုတ်တဲ့အခါမှာအခွက်50အမျက်ပြန်ရတယ်အခွက်20ရတဲ့လူကအဲ့လိုပဲတော့အခွက်20ကိုပြန်ပြီးတော့အမျက်ရတယ်သူတို့ကလေဟာငါမှဒီအရေးချင်းမရှိဘူးဟိုအရေးချင်းမရှိဘူးဟာသူ့လိုမျိုးငါမဟုတ်ဘူးဆိုပြီးထိုင်ပြီးဝမ်းနေမနေဘူးเนาะထိုင်ပြီးဝမ်းမနေဘာလို့လဲဆိုတော့သူတို့ကထပြီးတော့ကိုယ့်ကိုဖျားပေးထားတဲ့အရာကိုသိုးပွားအောင်လှုပ်ဆောင်အဲ့ဒါဖျားကောင်းခြင်းမင်္ဂလာပဲဒီနေ့သိုးပွားအောင်လှုပ်ဆောင်အခွက်50ကိုခံရတဲ့လူကလည်း50အမြင့်ရတယ်အခွက်20ကိုခံရတဲ့လူကလည်း20အမြင့်ရတယ်ဟာငါသူ့လောက်အမျက်မရဘူးအဲ့ဒါကြီးစဉ်းစားနေကိုလှုပ်ရမယ့်အရာကိုပဲအာယုံစိုက်တယ်အဲ့ဒီခါမှာသူတို့ကတိုးပွားလာတယ်တော့တိုးပွားလာတယ်အဲ့တော့အဲ့လိုအပ်ပေးတဲ့အရာတွေကိုပမာဏဘလောက်ပဲရှိရှိကျမတို့မှာငါမှနဲတယ်သူ့ကို50ပေးသလိုငါ့ကိုလည်း50မပေးဘူးငါ့ကိုကျတော့20ပဲပေးတယ်ဆိုပြီးတော့20သမားကထိုင်စဉ်းစားနေတော့ဟာ50သမားလည်းဟာငါရှိမှ50တောင်ရရတယ်ကွာဆိုပြီးသူများကိုလည်းအထင်မသေးဘူး
ဟာမင်းတို့ကတော့ဘာဖြစ်တယ်လို့လို့20ပဲရလဲမသိဘူးငါကတော့50တောင်မှရတယ်ကြည်ဟာမင်းတို့ငါလောက်မတော်ဘူးပဲဆိုပြီးသူများကိုလည်းမရှုံချနိုင်ဘူးကိုလှုပ်ရမယ့်အရာကိုပဲကိုလှုပ်တယ်ဒီနေ့ကျမတို့ရဲ့လှုပ်ရမယ့်တာဝန်ဒီကျမတို့ရှင်မှာရှိတဲ့အရာကိုဘလို့ကျမတို့အတ္တသားမှာဘလို့မျိုးလှုပ်ဆောင်မလဲတော့50ရတဲ့လူကကုံတွယ်ခြင်းအမှုကိုလှုပ်ဆောင်သူလှုပ်ရမယ့်အလုပ်ကိုသူလုပ်တယ်အဲ့ဒီခါမှာ50ထပ်တိုးပွားလာ20ရတဲ့လူကလည်းသူလှုပ်ရမယ့်အလုပ်ကိုပဲအာယုံစိုက်တယ်လှုပ်တဲ့အခါမှာ20ထပ်တိုးလာဆိုတော့အဲ့ဒီအရာကိုမြင်တွေ့ရတဲ့အခါမှာတော့50ရတဲ့လူကလည်း50တိုးပွားတယ်အဲ့တော့ तू က50ကိုရထိုက်တယ်20ရတဲ့လူကလည်း20တိုးပွားတယ်ဒါကြောင့် तू က20ရထိုက်တယ်ထိုက်တာ ਨੇ အဲ့တော့ကျမတို့လေတော့ဟိုငါနဲ့ကဘလို့မျိုးငါအကောင်းစားလိုချင်တာဆိုတော့ဒီနေ့အဲ့ဒီအကောင်းစားလိုချင်တယ်ဆိုတာကမလိုချင်တယ်လို့ကျမမပြောပါဘူးလိုချင်လို့ရပါတယ်ဒါပေမဲ့တင်ရှိတဲ့အရာနဲ့တင်ထိုက်တန်တယ်လို့တင်အဲတော့ထိုက်တန်တဲ့လူတယောက်ဖြစ်အောင်တင်လှုပ်ဆောင်ပြီလားအသက်ရှင်ပြီလားဖရာတခင်တော့တချို့ကလေဖရာတခင်ကတော့တကယ်ဉာဏ်ပညာကောင်းတဲ့အရာကိုပေးတယ်တချို့ကလေ music မှာအရန်တော်တယ်တချို့ကလေဒါမဲ့လေအဲ့ဒီအရာကိုမလုပ်ဘူးအယက်သမားဖြစ်နေနော်အဲ့ဒီအရာကိုတိုးပွားအောင် तू မလုပ်ဘူးအယက်သမားဖြစ်တယ်တချို့ကပညာအရန်တော်တယ်ဘွဲ့ရည်ရတယ်ဒါမဲ့လေကိုလုတ်ချင်တာပဲလုပ်ပြီးတော့ဘဝမှာအချိန်ကုန်နေတယ်ဒီပညာနဲ့ तू ဘာမှတိုးပွားအောင်မလုပ်ဘူးအယောက်စီတိုင်းဒီနေ့ကျမတို့အသက်တာထဲမှာဖရာတခင်ပေးထားတဲ့အရာဟာဒီနေ့နော်ဟာနဲတယ်များတယ်ထိုင်ကြီးနေဖို့သူများနဲ့မတူဘူးလို့ထိုင်ပြီးစဉ်းစားနေဖို့မဟုတ်ဘဲနဲ့ကိုလုတ်တင်တဲ့အရာကိုလုတ်ဆောင်ဖို့လိုတယ်အဲ့ဒီခါမှာတိုးပွားလာဖျားပေးထားတဲ့အရာဘာမလို့ပဲထိုင်နေဘယ်တော့မှမတိုးပွားထလှုပ်လိုက်ရင်ဖျားကတိုးပွားခြင်းကောင်းခြင်းမင်္ဂလာတင့်ကိုပေးထားပြီးသားပဲတိုးပွားလာမှာဖြစ်တယ်ဆိုတော့ဒီမှာတိုးပွားလာတယ်เนาะအခွက်50ရှိတဲ့လူကအဲ50ရတယ်20ရှိရတော့နောက်30ရှိတဲ့လူကဘာပြောလဲဆိုတော့လေအဲ့တော့เนาะတခင်ပြန်လာတဲ့အခါမှာအခွက်50ရှိတဲ့လူကကိုရောတဲ့ကျွန်တော်ကုံတွယ်တာအခွက်50ရတယ်တခင်ရှိမှာသူတို့ကလေအခွက်50ရတယ်เนาะဟိုဘယ်လိုပြောမလဲအခွက်50ထက်လည်းမကျော်ဒီငွေအခွက်50နဲ့เนาะဟိုဘယ်လိုပြောမလဲကုံတွယ်ခြင်းအလုပ်ကိုလုပ်တယ်အခွက်50ပြန်ရတယ်20ရတဲ့လူကလည်းကျွန်တော်ကုံတွယ်တယ်50တော့မရပေမဲ့20ရပါတယ်ဆိုတာမျိုးသူတို့အဲ့ဒီစကားမျိုးမပြောကိုတော့ကျွန်တော်ကုံတွယ်တဲ့ခါမှာကိုတော့50ပေးထားတယ်ကျွန်တော်50ပြန်ရတယ်20ပေးထားတဲ့လူကကျွန်တော်ကိုတော့20ပေးထားတယ်ကျွန်တော်20ပြန်ရတယ်သူကအဲ့လိုပွပွလင်းလင်းပြောတယ်။အဲကျမတို့ကဗာလဲဟာမကြိုက်ဘူးဟလာဒီဟာလောက်တာဘာမှငါတို့အတွက်မကြံဘူးပြောကောင်းပြောမယ်ဒီမှာဒီလူတွေကဖျားရှိမှာ50လောက်တယ်50ရတယ်20လောက်တယ်20ပြန်ရတယ်အမြက်ဆိုတော့ဖျားတော့ဖျားရှိမှာသူတို့ပြောရဲတခင်လာတဲ့အခါမှာအဲ့လိုဝေခံတဲ့အခါမှာတခင်ကဗာပြောလဲဆိုတော့တာဒုတစ္ဆာရှိတော့ငယ်သားကောင်တင်ဒီအမှုငယ်၌တစ္ဆာစောင့်လိပြီးများစွာတော့အမှုအခွင့်ကိုတင်နိုင်ကအပ်ပေးမိတင်ဤတခင်နဲ့အတူစီးစိန်ကိုဝင်စားလို့ဟူမိန်တော်မူ၏ဆိုတော့ဒါကြောင့်ဒီမှာဖခင်ကတော့ဘာပြောလဲတာဒုတစ္ဆာရှိတဲ့ငယ်သားကောင်ဆိုတော့ဘာမှမလုပ်ဘဲထိုင်နေတဲ့လူကိုတာဒုတစ္ဆာရှိတော့ငယ်သားကောင်လို့ပြောတာမဟုတ်လုံနိုင်တဲ့အရာကိုလုံနေတဲ့လူကိုပြောတာဖြစ်တယ်နော်ဆိုတော့ဒီမှာအခွက်50အမြဲရတဲ့လူ20အမြဲရတဲ့လူအတူတူပဲဗာပြောလဲအမှုငယ်တိုင်းတစ္ဆာစောင့်နေပြီအဓိကလေပမာဏဘလောက်ရှိလဲအရေးမကြီးဘူးအဓိကတင်ဘလောက်တိုးပွားအောင်လုပ်ထားတယ်လဲအဲ့ဒါပဲအရေးကြီးတာတင်မှာနည်းနည်းလေးရှိလားများများလေးရှိလားအဲ့ဒါကိုဖះကမမေးဘူးဘလောက်တိုးပွားလဲပဲဖះကစိတ်ဝင်စားတယ်တင်မှာသူများထက်နည်းကောင်းနည်းမယ်ဒါပေမဲ့တိုးပွားဖို့လိုတယ်ဒီနေ့ကျမတို့ကလေငါမှနဲတဲ့အတွက်ကြောင့်မလို့ဘာမှမတုံးတော့ဘူးဆိုတာမျိုးမဖြစ်ဖို့လိုတယ်။နော်ဒီနေ့ငါနည်းနည်းပဲရှိလို့ငါမပေးကားနိုင်ဘူး။ငါကလေသူ့လိုပတ်ဆက်မရှာနိုင်တော့ငါသူ့လောက်မပေးကားနိုင်ဘူး။အဲ့လိုမျိုးအကြောင်းပြချက်ပေးဖို့မဟုတ်ဘူး။ဒီနေ့တက်မှာဘလောက်ရှိလဲ။မုတ်ဆိုးမကဒင်းကားနှစ်ပြားပဲရှိတယ်။ဒါပေမဲ့အဲ့ဒီဒင်းကားနှစ်ပြားလုံးကိုပေးလိုက်နိုင်တယ်။တထေးတွေကတိမ့်တထောင်ရှိတယ်။တိမ့်တထောင်လုံးမပေးနိုင်ဘူး။နော်အဲ့တော့တထေးတွေကမပေးနိုင်လို့မဟုတ်ဘူးရှိသမျှအကုန်မပေးနိုင်ဘုတ်ဆိုးမကဒင်းကားနှစ်ပြားပဲရှိတာဒီဟာကုံတော့ရင်ဘာမှမရှိတော့ဒါမဲ့ तू အဲ့ဒါကိုပေးရဲတယ်ဆိုတော့အဲ့ဒါကိုပဲကြည်တာဖခင်ဘလောက်လဲဘလောက်ပမာဏလဲအဲ့ဒါကိုဘယ်တော့မှဖခင်တခင်မကြည့်
အခုလေဟလာ20ရတဲ့လူကလည်းအမျက်က20 50လောက်ရအောင်ရှာတာမဟုတ်ဟာ50ရတဲ့လူကလည်း100လောက်တကယ်တော့ရှာရမှာမင်းကတော်တော်လေးရထားတာနော်အဲ့လိုမပြောဘူးဖေ50ရတဲ့လူ50ရတယ်20ရတဲ့လူက20ပြန်အမျက်ရတယ်တူးပွားတာကိုပဲဖေကုန်ပြုတ်ပေးတာဖြစ်တယ်ဒါကြောင့်တက်မှာရှိတဲ့အရေးချင်းကိုဒီတိုင်းထားဖို့မဟုတ်ဘူးတက်မှာရှိတဲ့အရာခက်သိမ်းကိုဒီတိုင်းထားဖို့မဟုတ်ဘူးတိုးပွားဖို့ရဖျားတခင်ကအလိုရှိတယ်တိုးပွားဖို့လှုပ်ဆောင်ပါဒီတိုင်းမထားပါနဲ့အဲ့တော့တိုးပွားဖို့လှုပ်ဆောင်တဲ့သူတွေကိုဖျားကဘာပြောလဲများစွာအမှုအခွင့်ကိုတင်နိုင်ကအပ်ပေးမယ်တင်းဤတခင်နဲ့သူစည်းစိမ်ကိုဝင်စားပါတိုးပွားအောင်လဲလုပ်နိုင်တယ်တိုးပွားအောင်လဲလုပ်တယ်ဒီတိုင်းထိုင်မနေပဲနဲ့အဲ့တော့အဲ့ဒီတိုးပွားအောင်လုပ်တဲ့လူကလေရှိပြီးရှိလာတယ်အဲ့တော့50ရတယ်အဲ့ဒီ50ကိုလည်းပြန်မတောင်းဘူးတခင်ကလေမတောင်းဘူးလုံးဝမတောင်းဘူးပေးလိုက်တာပေးလိုက်တဲ့ပြင်ကိုထပ်ပေးတယ်တခင်ကလေများစွာတော့အမှုအခွင့်ကိုငါပေးမယ်တင်လိုက်ငါအပ်ပေးအောင်မယ်တဲ့နော်ပြီးရင်တခင်နဲ့သူစီးစိမ်ဝင်စားပါကြည့်ချာအမြင့်ရထားတဲ့50ကိုအရင်50ကိုကင်ထားပြီးတော့နော်များစွာတော့အရာလည်းအပ်ပေးအောင်မယ်အဲ့ဒါတွေလည်းများစွာအပ်ပေးမယ်အဲ့ဒါတွေလည်းရအောင်မယ်ပြီးတော့တခင်နဲ့သူစီးစိမ်လည်းဝင်စားအောင်ရအောင်မယ်ကြည့်စမ်းတော့ဖះကလေဘလောက်ပမာဏမဟုတ်ဘူးတိုးပွားဖို့ရန်အတွက်လှုပ်ဆောင်တဲ့လူကိုဖះကထပ်ထပ်ပြီးပေးတယ်တော့ပေးတဲ့အပြင်ကိုသူ့ရဲ့စီးစိမ်တွေလည်းခံစားခွင့်ကိုဖះကပေးတာဖြစ်တယ်တော့အဲ့တော့အဲ့မှာတယောက်ကအခွက်30အပ်ထားတဲ့တယောက်ခဏပြောသလိုပဲဘာမှမလုပ်ညီကြီးထဲမှာမြုပ်ထားတယ်နောက်ဆုံးဖះကပြောတယ်နေရဲ့အဲ့ဒီပတ်စံကိုငါမလာခင်မှာမင်းဘာမှမလုပ်တတ်ရင်တောင်မှပွဲစားလက်ထက်အပ်ထားအဲ့လိုဆိုရင်ငါလာတဲ့အခါမှာအတိုးရနိုင်တယ်အဲ့ဒီပတ်စံမှာတော့အဲ့ဒီအရင်တစ်ခုပဲမဟုတ်ပဲအတိုးရတဲ့အတွက်ကြောင့်တိုးပွားနိုင်တယ်အဲ့လိုပြောတယ်ဒီနေ့ကျမတို့ကကျမတို့မလုပ်နိုင်တာကျမတို့အရေးချင်းမရှိတာပဲထိုင်မစင်းစားနဲ့လုပ်တတ်တဲ့လူတွေကိုအပ်ပါတင့်ကိုဖျားပေးထားတဲ့အရာတွေကိုလုပ်တတ်တဲ့လူတွေလက်ထဲကိုအပ်ပါအဲ့ဒီမှာတိုးပွားတာဟာတင်တိုးပွားတာပဲဖြစ်တယ်။တင်မလုတ်ပေမဲ့လည်းလုတ်တတ်တဲ့လူတွေလက်ထက်အပ်ပြီးတိုးပွားစေတာဟာလည်းတင်တိုးပွားတယ်လို့ဖခင်ကအဲ့လိုခံယူတယ်။ကြောက်တချို့တွေကငါဘာမှမလုတ်တတ်ဘူးငါဘာမှမပြောတတ်ဘူးငါဘလို့မှငါမလုတ်ဆောင်တတ်ဘူးအဲ့လိုဆိုရင်လည်းစိတ်ချတင့်ရဲ့တင့်မှာရှိတဲ့အရာတိုးပွားဖို့ကတင်မလုတ်ရင်လည်းလုတ်တဲ့လူတွေကိုအပ်လိုက်အဲ့ဒီခါမှာတိုးပွားလာတာဒီတင်တိုးပွားတာပဲဖခင်ကအဲ့လိုသတ်မှတ်ပေးတယ်ကျွန်တော်တို့ဘာမှအကြောင်းပြချက်မရှိတော့ဘူးဖះရဲ့တော့နိုင်ငံတော်မှာကျွန်တော်တို့ဒီနေ့ဖះပေးထားတဲ့အရာကိုတိုးပွားအောင်လုပ်ဖို့အတွက်ပဲဖះလိုချင်တာဖြစ်တယ်။တော့ဘလောက်လဲတကြက်ပဲတိုးပွားပွားငါးမူပဲတိုးပွားတိုးပွားတိုးပွားတာပဲဖះကလိုချင်တယ်။တင်တိုးပွားရင်ပိုရဘာမှမလုပ်ပဲထိုင်နေရင်ဘာမှဖြစ်မလာဘာမှလည်းရစရာအကြောင်းမရှိ။တော့ဒါကြောင့်အဲ့ဒီအရာနဲ့ဥပမာပေးထားတဲ့ဖះသိကောင်းတယ်တော့သိကောင်းတယ်ဒါကြောင့်ကျွန်တော်တို့ဒီနေ့အသက်တာမှာအဲ့ဒီလိုဘာမှမလုပ်တဲ့လူဖះကဘာပြောလဲဆိုသိုးညစ်ပြင်းရည်တော့ငယ်တာဘာပြောလဲဆိုရင်တင့်လက်ထဲကရှိသမျှအောင်ကနှုတ်အုံးမယ်အခွက်50ရတဲ့သူကိုပေးမယ်နော်ပြီးရင်အချောင်းကအချင်းသူဒီရတတ်ဤထိုးသူ၌ကြွယ်ဝပြည့်စုံစေခြင်းကပေးအောင်မီအချင်းသူဒီစည်ရဲ့ထိုးသူ၌ရှိသမျှကိုပဲနှုတ်လိမ့်တဘောကတော့စည်ရဲ့သူတွေဟာဖះပေးထားတဲ့အရာကိုတိုးပွားအောင်မလုပ်တဲ့လူတွေပဲဖះကမျိုးစိပေးရင်မဆိုင်ဘူးအကုန်စားပလိုက်တယ်ဘလို့လို့တိုးပွားမလဲတင့်ကိုပေးတဲ့အထဲမှာတကြက်ပဲပေးပေးတော့တမတ်ပဲပေးပေးဘလောက်ပဲပေးပေးအဲ့ဒါမျိုးစိပါတယ်အကုန်လုံးစားဖို့မဟုတ်ဘူးဒီနေ့ကျမတို့ကရှိသမျှအရာအလုံးကိုတယောက်တည်းစားတယောက်တည်းသုံးကိုမိသားစုအတွက်ပဲကြည်နေရင်တော့တင်ဘယ်တော့မှမတိုးပွားနိုင်ဘူးဖះကောင်းကြီးရှိတဲ့လူကလေဒီတိုင်းထိုင်နေတဲ့လူမဟုတ်တိုးပွားအောင်လှုပ်ဆောင်တဲ့လူဖြစ်တယ်လှုပ်ဆောင်တဲ့အရာတိုင်းမှာတိုးပွားလာတယ်တင့်မှာကောင်းကြီးရှိပြီးသားဘာမှမလုပ်ဘဲနဲ့ကိုယ်မှာကြောက်လို့အမျက်မရမှာကြောက်လို့နဲ့ကြောက်လို့နဲ့တင့်ဘဝမှာမဖြတ်ကျော်ပါနဲ့လုံနိုင်တဲ့အရာထလုပ်ပါတင့်မှာရှိတဲ့ပမာဏနည်းနည်းများများလုံနိုင်တဲ့အရာကိုထလုပ်ပါဖះတခင်တင့်ကိုကောင်းကြီးပေးပြီးသားတိုးကိုတိုးပွားလာမှာဖြစ်တယ်တော့ဒါကြောင့်ဘာမလုပ်ပဲထိုင်နေတော့မြေကြီးတဲ့မြုပ်ထားရင်တော့ဘယ်တော့မှတင်းရင်ကိုဖျားပေးတဲ့အရာတိုးပွားလာမှာမဟုတ်เนาะမတိုးပွားလေပိုဆင်းရဲလေမတိုးပွားလေပိုဆင်းရဲလေပဲတိုးပွားခြင်းနဲ့ဆိုရင်တော့တင်းလုတ်ကိုလုံမရကိုဘာမှမလုပ်တတ်ဘူးအရေးချင်းမရှိဘူးဆိုရင်တော့မှเนาะလုတ်တတ်တဲ့လူတွေကိုအပ်ပေးပါသူတို့လုတ်ပါလိမ့်မယ်
အဲ့ဒါတင်တိုးပွားတယ်လို့ဘုရားမှတ်ယူမှာဖြစ်တယ်เนาะဒါကြောင့်အဲ့ဒါလေးကိုပြောပြချင်တယ်နောက်တစ်ခုကเนาะကျမတို့ဘယ်လိုတိုးပွားအောင်ကျမတို့လုပ်မလဲခဏပြောသလိုဘာအရေးချင်းမှမရှိဆိုတော့ရှင်မတက်ခန်းကြီး73အငယ်23မှာဗာပြောလဲဆိုကောင်းသောမြေ၌အစ်စ်အစ်စ်ကိုကျဲခြင်းအကြောင်းအရာကတရားစကားကိုကြား၍နှလုံးသွင်းသည့်ဖြင့်အစ30အစ60အစ100ပွားများ၍အတီးတီးတတ်တယ်ဒါဆိုပွားများဖို့အတွက်တစ်မှာရှိတဲ့အရာကိုပွားများဖို့အတွက်ဘာလုပ်ရမလဲနံပါတ်1ကဘာလုပ်ရမလဲဆိုရင်တရားစကားကိုကြားပြီးတော့နှလုံးသွင်းရမယ်တစ်နှလုံးသားထဲမှာထည့်ထားနော်အဲ့ဒီနှုတ်ကပတ္တမတရားတိုင်းအသက်ရှင်မယ်ငါကြံတဲ့အရာငါဂယုမဆိုင်ဘူးနှုတ်ကပတ္တမတရားတိုင်းငါဘဝမှာငါအသက်ရှင်မယ်လို့တင်ဆုံးဖြတ်ပြီးနှလုံးသားထဲမှာအဲ့ဒီနှုတ်ကပတ္တရားတော်ကိုတင်နာခံပြီးလက်တွေ့လှုပ်ဆောင်နေဆိုရင်အစ30အစ60အစ100ပွားများပြီးတော့အတီးတီးမယ်တဲ့ဟာလေလုယာတင်ဘဝမှာဘာမှမလုံတတ်လို့အရေးချင်းမရှိလို့အခွင့်အရေးမရှိလို့တော့ဘာမှမလုပ်ဘူးဆိုတာမျိုးမဟုတ်ပဲနဲ့ဒီနေ့တိုးပွားခြင်းနံပါတ်1ကဘာလဲဆိုဘလို့တိုးပွားလာမလဲဖျားစကားကိုကြားပြီးတော့ခွန်အားရတယ်ဆိုတာနဲ့မပြီးသွားပဲနဲ့လက်တွေ့အသက်ရှင်ရမယ်လက်တွေ့အသက်ရှင်တဲ့အခါမှာသင်ရဲ့အတ္တမှာတိုးပွားလာမှာဖြစ်တယ်အစ30အစ60 50တမားက50ရတာတစပဲရှိသေးတယ်เนาะဒီနေ့အစ30အစ60အစ100ပွားများလာမယ်။ဖျားစကားကိုနားထောင်။ဖျားစကားအတိုင်းအသက်ရှင်။ဖျားပြောတဲ့အတိုင်းအသက်ရှင်အစပေါင်းမြောက်များစွာတင့်ရဲ့တက်တာထဲမှာတိုးပွားလာမှာဖြစ်တယ်။နော်ဒါကြောင့်ကို့မှာရှိတဲ့အရာကို့ရဲ့တက်တာထဲမှာတိုးပွားခြင်းဘလို့ရောက်လာမလဲ။ဖျားရဲ့ကောင်းချီးဘလို့ရောက်လာ။နော်ဖျားစကားကိုနားထောင်ရမယ်ဖျားစကားကိုလက်တွေ့အသက်ရှင်ရမယ်ဖျားစကားအတိုင်းကိုယ့်ရဲ့တက်တာထဲမှာလက်တွေ့အရာအလုံးကိုအသက်ရှင်ရမယ်เนาะဆိုတော့နောက်တစ်ခုဗာပြောထားလဲဆိုရင်ကပ္ပဦးကျန်းခန်းကြီးနဲ့အငယ်ရှစ်မှာထာဝရဘုရားဒီလဲအရှိမျက်နာအေဒင်ရ၌ဥယျာဉ်ကိုစိုက်ပျိုးပြီးလေဖန်ဆင်းတော်မူသောလူကိုထိုဥယျာဉ်၌နေရာချတော်မူ၏เนาะအဲ့ဒါခဏတော့ကလည်းကျွန်မပြောသွားတယ်ဥယျာဉ်ထဲမှာဖျားကနေရာချဆိုတော့အရာအလုံးကိုဖန်ဆင်းပြီးတော့တဲ့နော်အေဒင်ရတဲ့ဥယျင်ကိုစိုက်ပျိုးပြီးလင်ဖန်ဆင်းတော်မူသောလူကိုထိုဥယျင်၌နေရာချ။အဲဒါကြောင့်ဖယားကတင့်ရဲ့အတ္တတာထဲမှာအရာအလုံးလိုအပ်တဲ့မြတ်အရာအလုံးတင့်အแทမှာပဲထည့်ထားပေးတာပဲ။နော်တင့်အแทမှာပဲထည့်ထားပေးတယ်။အာဒံက "तू ကလိုတယ်"ဆိုတဲ့အရာကိုသူ့အแทရပဲဖယားကထုတ်ပြီးအေးဝါကိုဖန်ဆင်းပေးတယ်။ကြောင့်တင့်အแทမှာဖယားကတင့်အတွက်လိုအပ်တဲ့မြတ်ကိုထည့်ထားပေးပြီးသားပဲ။နေရာချထားပေးပြီးသားပဲတင်လောက်ကြည့်ပါတင့်အแทကတဖြည်းဖြည်းပေါ်ထွက်လာလိမ့်မယ်ဘာဖြစ်လို့အဲ့ဒါကိုတင်မသိလဲဆိုဘာမှမလုပ်ရသေးလို့တင်လောက်လေးလေးတင့်အแทမှာဖျားထည့်ထားတဲ့အရာတွေပေါ်လာလေးလေးဖြစ်လာလိမ့်မယ်ကပ္ပဦးချန်ခန်းကြီး40ခုအငယ်20ခုမှာဗာရေးတာဣတီလသားတို့ဒီအေဂုတုပြီးဂောရှေအရ၌နေတဲ့ဖြစ်ဥစ္စာရတတ်၍တိုးပွားများပြားကြ၏အဲ့တော့ဣတိရလူတွေဟာအေဂုတုပြီမှာအေဂုတုဆိုတဲ့လောကမှာနေတဲ့အခါမှာဂောရှင်အရက်မှာနေတဲ့ဖြစ်ဥစ္စာရတတ်၍တိုးပွားများပြားကြိုက်။ဒါမှမဟုတ်ခဏကကျွန်မပြောတယ်ဖျားစကားနားထောင်အသက်ရှင်ရင်ဖျားစကားတိုင်းအသက်ရှင်ရင်တိုးပွားခြင်းကောင်းခြင်းမင်္ဂလာတက်ရောက်လာ။ဖျားရဲ့ကောင်းခြင်းမင်္ဂလာတင့်ရဲ့တက်တာထဲမှာအလုံးလုံးလာ။နော် activate ဖြစ်လာ။ဆိုတော့ရထားပြီးသား activate မဖြစ်လာအောင်အဲ့ဒါကနော်ဆိုတော့ကျမတို့ဖုန်းတွေမှာ software မသုံးဘူးဆိုရင်ဘယ်တော့မှ activate မဖြစ်သုံးတဲ့အရာကတော့ activate ဖြစ်ဒါကြောင့်ကျမတို့သုံးဖို့လိုတယ်နော်ဆိုတော့ဣတိလလူတွေကဘာကြောင့်မလို့ဥစ္စာရတတ်ပြီးတိုးပွားများပြားလဲဆိုရင်အေဂုတုပြည်မှာရှိတဲ့ဂောရှင်အရတ်မှာနေလို့ဖျားတတ်မှတ်ထားတဲ့အရတ်မှာနေလို့တိုးပွားလာတယ်အာဒံနဲ့ဣဝါကိုလည်းဖျားကနေရာချတယ်ဣတိဥယျာဉ်မှာနေရာပေးတယ်အဲကျမတို့ရဲ့နေရာဆိုတာရှိတယ်အဲ့ဒါကဘာလဲဆိုဖျားရဲ့မျက်မှောက်တော်လို့လည်းခေါ်တယ်ဖျားထားတဲ့နေရာမှာနေခြင်းဟာဖျားလှုပ်ခိုင်းတဲ့အရာလှုပ်ခြင်းဟာဖျားထားတဲ့နေရာမှာနေခြင်းဟာတိုးပွားစေတာဖြစ်တယ်သိရင်သက်သာမှာနော်ဖျားကောင်းခြင်းမင်္ဂလာ activate ဖြစ်လာတယ်တိုးပွားခြင်းတွေတက်ရောက်လာတယ်မြေကြီးပြည့်တဲ့အထိတိုးပွားလာတယ်အဲ့ဒါကိုနိုင်ရတဲ့အစွမ်းတက်တိတွေပြန်ရလာတယ်ပြီးအုပ်ဆိုးရတဲ့အခွင့်အထိရလာတာဖြစ်နော်ဆိုတော့အဲ့ဒါကိုကျမတို့တွေ့ရတယ်နောက်နော်ကျမနောက်တယောက်အကြောင်းပြောပြချင်တယ်ရာဇဝင်ကျုပ်ဒုတိယဆောင်ခန်းကြီး29အငယ်6မှာဗာပြောလဲဆိုထိုတို့ယောသန်ဒီမိမိဖျားခြင်းထာဝရဖျားရှေ့တော်၌မိမိအကျင့်တို့ကိုပြင်ဆင်သောကြောင့်တကိုးတိုးပွားသည်
ဆိုတော့ဒီမှာယောသန်ဟာမိမိဖျားသခင်ထာဝရဖျားရှေ့တော်မှာမိမိအချင်းကိုပြင်တဲ့အတွက်ကြောင့်တကိုးတိုးပွားတယ်ယောသန်ကဘရင်မှာနော်ဘရင်တကိုးအာနာရှိပြီးသားပဲအဲ့မဲ့ရှိပြီးသားဆိုမဲ့ဘရင်ဆိုမဲ့တကိုးအာနာရှိလို့အရာအားလုံးကပြည့်စုံသွားတာမဟုတ်ပါဘူးတကိုးအာနာရှိလဲပုံကန်တဲ့လူတွေရန်လိုတဲ့ရန်ဒူတွေပေါ်လာတတ်တာဖြစ်တယ်အဲ့ဒီတကိုးတွေဟာတိုးပွားနေမှเนาะဒီတိုင်းမဲ့ရှိနေရင်တော့သူ့ထက်သားတဲ့အရာတွေလောကမှာအများကြီးရှိသွားနိုင်တယ်။အဲကြောင့်လောကကအရာတွေကဒီနေ့အများအားเนาะတိုးပွားနေတယ်။မကောင်းတဲ့အရာတွေကတိုးပွားနေတယ်။ကျမတို့ယုံကြည်သူတွေကเนาะဖျားနဲ့တတ်ဆိုင်တဲ့အရာတွေမတိုးပွားအောင်။ဟိုရှေ့ခေတ်တုန်းကဟိုရှိထားတဲ့နှုတ်ကပတ်တော်ပဲရှိတယ်အခုဘာမှမရှိဘူးဟာအရင်တော့ကလည်းဒီတိုင်းပဲအခုလည်းဒီတိုင်းပဲဂျပန်ခေတ်တုန်းကနှစ်ချင်းခံပြီးဒီချိန်ထိဒီတိုင်းပဲဘာမှမပြောင်းလဲဆိုရင်တော့အဲ့ဒါသင်ရဲ့အတ္တဟာမတိုးပွားတဲ့အတ္တကောင်းကြီးမရှိတဲ့အတ္တဖြစ်တယ်ကောင်းကြီးရှိတဲ့အတ္တကတိုးပွားတယ်အဲ့တော့ယောသန်ဟာဘလို့လုတ်တဲ့အခါမှာဖျားသူ့ကိုတိုးပွားစေလဲသူ့တကိုယ်တိုးပွားစေလဲဆိုရင်မိမိအကျင့်ကိုထာဝရဖျားရှေ့မှာပြင်တယ်ပြင်ဆင်တယ်ကျမတို့ရဲ့အကျင့်မကောင်းတဲ့အကျင့်တွေကိုဒီနေ့ထာဝရဘုရားရှေ့မှာအဲ့ဒါကဘာပြောလဲဆိုရင်ဘုရားရဲ့နှုတ်ကပတ်တော်နဲ့အညီဘုရားပြောတဲ့အတိုင်းပြင်ဆင်တာဟာငါအယမ်းစိတ်တိုးတာနော်ငါမရဘူးဒါမျိုးနဲ့ပတ်သက်လိုက်ငါမရဘူးအယမ်းစိတ်တိုးတာငါတီးမခံတတ်ဘူးသို့တော်လေဘုရားကပြောလာရင်အဲ့ဒီစိတ်ကိုပြင်ဆင်တာအဲ့ဒီအကျင့်ကိုပြင်ဆင်တာဟာငါမရဘူးဒီလိုမျိုးဆိုငါကလုံးဝတီးမခံနိုင်ဘူးเนาะအားအဲ့လိုမျိုးဆိုတော့ပွဲသိမ်းမှဟလာဟာခါရဲလက်တွေရောခြေတော့ရောအကုန်ရောက်တာဆိုတော့ကျမတို့ကအဲ့လိုမျိုးဘလောက်ပဲကျမတို့အသက်တာထဲမှာအဲ့ဒီအကျင့်နေရှိရှိဖျားမကြိုက်ဘူးဆိုရင်ပြင်ဆင်တတ်တဲ့သူကအများအားရှိတဲ့အရာတိုးပွားလာမှာဖြစ်တယ်ယောသန်ကရှင်ဘရင်ဖြစ်ပေမဲ့ဖျားရှိမှသူ့ရဲ့မကောင်းတဲ့အကျင့်တွေကိုဖျားစကားအတိုင်းပြင်ဆင်တဲ့အခါမှာသူ့ရဲ့တကိုယ်တိုးပွားတယ်အဲ့ဒီအရာကဘာလဲဆိုသူ့ကိုနှောက်ရှက်မဲ့သူ့ကိုတိုက်ခိုက်မဲ့ရန်သူတွေမရှိတော့သူ့တကိုယ်တိုးပွားတဲ့အတွက်ကြောင့်လူတွေကကြောက်ရွံ့ရတယ်။နော်ဆိုတော့အဲ့ဒီတကိုယ်တိုးပွားစေနိုင်တာဖျားပဲရှိတယ်ဘယ်အရာမှမရှိဘူး။ဖျားပဲတိုးပွားစေနိုင်တာဖြစ်တယ်။ဒါကြောင့်ဖျားရဲ့ကောင်းချီးမင်္ဂလာကပဲတိုးပွားစေတယ်။အဲ့တော့သင်ကအဲ့ဒီတိုးပွားခြင်းသင်ရဲ့တတမှာကောင်းချီးမင်္ဂလာတက်ရောက်လာဖို့သင်ရဲ့အကျင့်ကိုရောတန်ကဲတော့ပြင်ဆင်တတ်မယ်ဆိုရင်ဖျားပြောတဲ့အတိုင်းပြင်ဆင်တတ်မယ်ဆိုရင်တဲ့အသက်တာမှာရှိတဲ့အရာတွေတိုးပွားလာမှာဖြစ်တယ်။နော်ဆိုတော့အဲ့ဒီအရာကိုစမ်းစာထဲမှာကျမတို့တွေ့ရတာဖြစ်တယ်ဒီနေ့မှာ။နံပါတ်1ကျမတို့ဖရားရဲ့ကောင်းကြီးတွေကျမတို့အသက်တာထဲမှာ activate ထင်ရှားလာဖို့အတွက်ကျမတို့ဟာဘာလုပ်ရမလဲ။ဒီတိုင်းထိုင်နေဖို့မဟုတ်။သူဟာနဲတယ်များတယ်နဲ့ခံစားနေဖို့မဟုတ်။ထလုပ်ဖို့ဖြစ်တယ်။ဒါဆိုတစ်ခုထလုပ်ဖို့ဖြစ်တယ်။အဲ့ဒီအရာကတိုးပွားခြင်းကောင်းခြင်းမင်္ဂလာတဲ့ရဲ့အသက်တာထဲမှာ activate ဖြစ်လာမှာဖြစ်တယ်။နော်ဖခင်ကကျမတို့ကိုတိုးပွားဖို့ကောင်းချီးပေးထားပြီးသားဖြစ်တယ်နော်ဆိုတော့ပြီးတော့နော်ဒီမှာဗာပြောထားလဲဆိုရင်ထာဝရရှင်ဖခင်တခင်နော်ကဗာပြောထားလဲဆိုဒီနေ့ကောင်းချီးပေးဖို့တိုးပွားဖို့ကဖခင်ထားတဲ့နေရာမှာနေရမယ်နော်ဖခင်ထားတဲ့နေရာမှာနေဂောရှင်အရမဣတေလလူတွေနေတဲ့အတွက်ကြောင့်ဥစ္စာတိုးပွားတယ်တဲ့နော်ဥစ္စာရတတ်ပြီးတော့တိုးပွားတယ်အဲ့ဒီနေရာမှာနေတဲ့အခါမှာဖခင်ရဲ့ကောင်းချီးမင်္ဂလာတိုးပွားလာတော့သူတို့ဘာမှတိတ်မလုံးတတ်ပင်မဲ့လုံဖို့အခွင့်အရေးမရှိပင်မဲ့လေဖျားတခင်ကတိုးပွားခြင်းကောင်းခြင်းမင်္ဂလာပေးတယ်။ဒါကြောင့်ဖျားထားတဲ့နေရာမှာနေပါ။တော့မမ့်မိမယ်လို့ကျမယုံကြည်တယ်။ဖျားစကားနားထောင်ပါ။ဖျားပြောတဲ့အတိုင်းကျမတို့နော်အသက်တာမှာနားထောင်မဲ့ဆိုရင်ဥစ္စာတိုးပွားမှာဖြစ်တယ်။ရတတ်မှာဖြစ်တယ်။နော်ဆိုတော့အဲဒီနေ့မှာကျမတို့ဖျားရဲ့ကောင်းခြင်းမင်္ဂလာတွေကျမတို့အသက်တာထဲမှာနော်တကယ်ရောက်ရှိခံစားဖို့ရံအတွက်ရောက်ရှိဖို့ရံအတွက်ဖခင်ကောင်းကြီးရှိတာပဲငါတို့ဘာလို့မတိုးပွားလဲဖခင်ကောင်းကြီးရှိတယ်လို့ပြောပြီးဟာဖခင်ကောင်းကြီးပေးတယ်လို့ပြောပြီးတော့ငါတို့ကအများကငတ်တလဲပြတ်တလဲဟာလာပတ်စံလဲအဲ့လိုပဲရှိတလဲမရှိတလဲဘာလို့ဖြစ်နေလဲအများကဘာလို့မတိုးပွားလဲဆိုရင်သင်ကိုယ်တိုင်ဖခင်စကားနားမထောင်လို့ပါเนาะဆိုတော့ဒီတိုင်းပဲနေဖို့မဟုတ်ဘူးကျမတို့ကလှုပ်ဆောင်ဖို့ဖြစ်တယ်เนาะဒီတိုင်းပဲခံစားနေဖို့မဟုတ်ကျမတို့လှုပ်ဆောင်ဖို့ဖြစ်တယ်နော်ဆိုတော့နောက်နော်ဆိုတော့ဖျားစကားကိုနှလုံးသွင်းပြီးရောလက်တွေ့အသက်ရှင်တဲ့အခါမှာဖျားစကားအတိုင်းအသက်ရှင်တဲ့အခါမှာနော်ကျမတို့အဲကဘာဦးချန်နော် sorry ဆိုတော့ဒီမှာရှမတဲ73ထက်မှာတွေ့ထားအပြောထားတဲ့အတိုင်းပဲပေါ့နော်ဆိုတော့ဖျားစကားကိုနှလုံးသွင်းပြီးရောလက်တွေ့အသက်ရှင်မယ်ဆိုရင်အဆ30အဆ60အဆ100တိုးပွားမယ်များပြားမယ်လို့ပြောထားတယ်အဲကြောင့်ဖျားစကားနားထောင်အသက်ရှင်တဲ့
သူတွေဖြစ်ဖို့လိုတာဖြစ်တယ်เนาะနောက်တစ်ခုဖះရှေ့မှာအကျင့်ကိုပြင်ဖို့လိုတယ်ဖះစကားအတိုင်းကိုယ့်ရဲ့အကျင့်တွေကိုပြင်ရငါကဒါမျိုးဆိုရင်ဒေါရထွက်တတ်တယ်ငါဒါမျိုးဆိုတီးမခံတတ်ဘူးငါကဒီလိုမျိုးဆိုရင်ဘသူ့ကိုမှငါခွင့်မလွတ်ဘူးဆိုတာမျိုးမဟုတ်ပဲねဖះပြောလာရင်ကိုယ့်ရဲ့အကျင့်ကိုပြင်ဆင်တတ်တဲ့သူကသူကဖះတဲ့ကိုပေးထားတဲ့အရာတွေတင့်ရတတ်တာတွေမှာတိုးပွားခြင်းကောင်းခြင်းမင်္ဂလာခံစားရမယ်ဆိုတဲ့အရာကိုဒီကနေ့မှာဝင်ကပြီးခြင်းတာဖြစ်ပါတယ်เนาะဒါကြောင့်မလို့ခဏလောက်အခုချိန်မှာဆုတောင်းပေးခြင်းနဲ့เนาะဒီနေ့ကျမတို့မတိုးပွားဘဲနဲ့เนาะ2023မှာကျမတို့အချိန်တွေကိုဖြတ်တန်းလာခဲ့ပြီးအခု2022မှာကျမတို့ဒီတိုင်းမနေတော့ကျမတို့တိုးပွားတဲ့သူတွေဖြစ်ခြင်းနဲ့ဆိုရင်နံပါတ်1ကျမတို့ဒီတိုင်းမနေဘူးကျမတို့မှာဖះပေးထားတဲ့အရာတွေကိုကျမတို့အသုံးပြုဖို့လိုတယ်เนาะကျမတို့အသုံးပြုဖို့လိုတယ်တကယ်လို့ကိုဘာမှမလုပ်တတ်ဘူးလို့ထင်လုပ်တတ်တဲ့လူတွေကိုအပ်ဖို့လိုတယ်เนาะဆိုတော့အဲပြီးရင်ကျမတို့ဘာလုပ်ဖို့လိုလဲဖះစကားကိုနှလုံးသွင်းပြီးတော့လက်တွေ့အသက်ရှင်ဖို့လိုတယ်နောက်ကိုယ့်ရဲ့အကျင့်တွေကိုဖះပြောတဲ့အတိုင်းပြင်ဆင်ဖို့လိုတယ်ဖះထားတဲ့နေရာမှာနေဖို့လိုတယ်အဲ့လိုဆိုရင်တင့်ဘဝမှာအဲ့ဒီတိုးပွားခြင်းကောင်းခြင်းမင်္ဂလာတွေက activate ဖြစ်လာမှာဖြစ်တယ်เนาะဆိုတော့တင်ကောင်းခြင်းမရှိတာမဟုတ်တင်ဘာမလုပ်ပဲထိုင်နေတာတင်ကောင်းခြင်းမရှိတာမဟုတ်ဖះစကားအတိုင်းတင်သက်မရှင်တာတင်ကောင်းခြင်းမရှိတာမဟုတ်ဘူးဒီနေ့ဖះထားတဲ့နေရာမှာတင်မနေတော့တင်ကောင်းခြင်းမရှိတာမဟုတ်ဘူးဒီနေ့တင်အချက်တွေကိုတင်ဖះစကားအတိုင်းမပြင်သေးလို့ပါနော်ဒါကြောင့်ကျမတို့ကအတီးအမျိုးမျိုးအချက်တွေရှိမှာပါနော်ဆိုတော့ဒါပေမဲ့ဖះစကားအတိုင်းတင်အချက်တွေကိုပြင်မဲ့ဆိုရင်တိုးပွားလာမှာဖြစ်ပါတယ်နော်ရှိတဲ့အရာတွေတိုးပွားလာမယ်နော်အဲ့ဒီအရာအတွက်နော်ခဏလောက်ကျမဆူတောင်းရအောင်ကျမတို့เนาะကျမတို့တက်တာထဲမှာဒီနေ့မတိုးပွားတဲ့အရာတွေငါတက်လက်ပြက်တက်လက်เนาะရှိတက်လက်မရှိတက်လက်ဖြစ်နေတဲ့အရာတွေကနေလွတ်မြောက်ပြီးတော့ဒီနေ့တင်းရဲ့တက်တာဟာတကယ်ကြွယ်ဝပြည့်စုံအမြဲတမ်းသုံးလောက်တဲ့ဥစ္စာအစဉ်ရှိဖို့အမြဲတမ်းတင်းရဲ့ဘဝမှာတိုးပွားဖို့မြေကြီးကိုပြေပြီးနိုင်ဖို့အုပ်ဆိုးရတဲ့အခြေအနေကြီးရောက်ဖို့ရန်အတွက်ကဒီနေ့တင်းရဲ့အတ္တမှာအဲ့ဒီအရာတွေကိုကျမတို့သိချလိုက်လို့ဖို့လိုပါတယ်ဆိုတဲ့အရာเนาะကိုယ်တိုင်ဆက်ကပ်ရအောင်တက်တာမှာခဏလောက်ကျမတို့ဆုတောင်းရဟာလေလုယာဖဖျားရှင်ကိုရဲ့နာမတော်ကောင်းချီးပေးတယ်ဒီနေ့ကိုရောရဲ့တိုးပွားခြင်းကောင်းခြင်းမင်္ဂလာတွေကိုရောကောင်းခြင်းမင်္ဂလာဟာရှိတဲ့အရာတွေကိုတိုးပွားစေတယ်ကိုရောကောင်းခြင်းမင်္ဂလာဟာတိုးပွားရုံသာမကပဲအဲ့ဒီအရာတွေကိုမြေကြီးပြည့်တဲ့အချိန်ကိုရောကောင်းချီးပေးတယ်နိုင်ရတဲ့ခွင့်ကိုဘုရားသခင်ပေးတယ်မလုံနိုင်တဲ့အရာတွေတော့ကိုရောအဲ့ဒီအရာတွေကိုလှုပ်ဆောင်နိုင်တဲ့အရေးချင်းကိုဘုရားသခင်ထည့်ပေးတယ်ပြီးတော့အုပ်ဆိုးရတဲ့အခွင့်အရေးပေးတယ်ဆိုတော့ကိုရောရဲ့ကောင်းချီးမင်္ဂလာထဲမှာပါဝင်တဲ့အရာတွေကိုဒီနေ့ကြားတီးရတယ်ဒီမှာရှိတဲ့သူအယောက်စီတိုင်းရဲ့အသက်တာမှာကိုရောဒီနေ့ငတ်တလဲပြက်တလဲရှိတလဲမရှိတလဲလုံနိုင်တဲ့အရာရှိတဲ့အရာဖြစ်တယ်လို့မလုံနိုင်တာတွေမြောက်များစွာရှိတဲ့အသက်တာကနေလွတ်မြောက်ပြီးတော့ဒီနေ့ဖခင်ရဲ့ကောင်းချီးမင်္ဂလာတွေအသက်တာမှာရပြီးသားကောင်းချီးမင်္ဂလာတွေယေရှုခရစ်တော်အဖေရပြီးသားကောင်းချီးမင်္ဂလာတွေ activate ဖြစ်ပြီးခံစားလာရဖို့အတွက်ဟိုအယောက်စီတိုင်းဟာဒီတိုင်းမဲမနေဘဲနဲ့ကိုရောဟိုကိုရောဖခင်ပေးထားတဲ့ကောင်းကြီးမင်္ဂလာ။အိုကိုရောပေးထားတဲ့လူကိုရောအတီးတီးကိုကိုရောပမာဏမတူပဲပေးထားတဲ့အရာတွေကိုတကယ်ပဲအသုံးပြုတတ်တဲ့သူတွေဖြစ်စေပါ။အိုကိုရောဘာမှမလုံနိုင်ဘူးလို့အိုကိုရောခံစားရတဲ့လူတွေလည်းလုံနိုင်တဲ့လူတွေကိုအပ်ပြီးတော့အိုကိုရောမျိုးစိတ်ကျဲပြီးတော့အိုတကယ်ပဲပေးအပ်ပြီးတော့လှုပ်ဆောင်ခိုင်းတဲ့အသက်တာမျိုးဖြစ်ဖို့ရန်အတွက်ကိုရောအထူးပဲမဆပါ။အိုဖတ်ဖျားရှင်ကိုရောဒီနေ့အိုဖျားတခင်ကိုရောအိုဖျားထားတဲ့နေရာမှာနေတတ်တဲ့လူတွေဖြစ်စေပါ။ဟိုကရော့အဲဒီနေ့ဖျားရဲ့စကားတွေကိုကြားတဲ့အခါမှာလက်တွေ့အသက်တာမှာအသက်ရှင်တဲ့သူတွေဖြစ်စေပါ။ကိုယ့်ရဲ့မကောင်းတဲ့အကျင့်တွေကိုဖះရဲ့နှုတ်ကပတော်အတိုင်းပြင်ဆင်တဲ့သူတွေတည်တည်ဖြစ်လာစေပါကိုရောအထူးပဲမဆပါဟိုအော်ဖဲကရောရှင်ဖះအရောက်စီတိုင်းရဲ့အသက်တာမှာနှစ်သစ်မှာ2022မှာကောင်းချီးမင်္ဂလာတွေနဲ့တိုးပွားခြင်းတွေနဲ့နိုင်ရတဲ့အခွင့်အရေးနဲ့အုပ်ဆိုးရတဲ့အခွင့်အရေးနဲ့အသက်တာထဲမှာအသက်ရှင်နိုင်တဲ့သူတွေတည်တည်ဖြစ်စေပါမိကြောင်းယေရှုနာမ၌ကောင်းချီးပေးလက်ဆုတောင်းပါရယ်ဖះအာမင်အရောက်စီတိုင်းပေါ်မှာဖះရှင်ထူကောင်းချီးပေးပါစေ